မျိုးသားဒီမိုကရေစီအဖွဲ့ချုပ်နိုင်ရကဦးတင်ဦးဟာအေဘီလာ23ရက်နေ့ကအေယာဝီတိုင်းရောင်လုံးမြို့မှာပြုလုပ်တဲ့ NLD ရုံးဖွင့်လှစ်ပွဲအခမ်းအနားကိုတွေ့ရောက်ခဲ့ပါတယ်။ဒီလိုတွေ့ရောက်ရမှာထောင်ထဲကြီးတဲ့ဒေသခံပြည်သူတွေကဦးတင်ဦးကိုတောင်းတဖက်ဖက်ကြိုဆိုနှုတ်ဆက်ခဲ့ကြတာပါ။ရုံးဖွင့်ပွဲအခမ်းအနားကိုမနက်7:00နာရီခွဲကနေစတင်ပြီးကျင်းပပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဘုရားသခင်ကကြာဆုံးလို့ပြီးတော့အာရဒီကောင်းကောင်းကြီးများအလေးပြုစီစဉ်ဆယ်ရက်နဲ့ကျင်းပပြုလုပ်တဲ့ဒီအခမ်းအနားမှာဘုရားအစံနဲ့တကွာကြာဆုံးလေပြီးတဲ့အာသာနီကောင်းဆောင်တွေကိုလေးပြုခဲ့ကြတယ်လို့ဒီမိုကရေစီရေးတော်ပုံဆက်ဆက်မှာကြာဆုံးခဲ့ကြတဲ့ဇန်းရှင်လူကျောင်းသားပြည်သူပေါင်းတို့ကိုဝန်ထမ်းချင်းအထိမ့်အမှတ်နေတဲ့တမနစ်ညှိတက်ခဲ့ကြပါတယ်။အခမ်းအနားမှာအဖွဲ့ချုပ်နိုင်ငံကဦးတည်ဦးနဲ့တဘာပတိအဖွဲ့ဝင်ဦးလှဖေတို့ကတက်ရောက်လာကြတဲ့ဒေသခံပြည်သူတွေကိုတီးတီးမှစကားပြောခဲ့ပါတယ်။ဒီကိုအထူးကဲ့နေနာစီမဲ့ဒါကျွန်တော်တို့အနောက်ဆက်ဖြစ်စီမဲ့အတို့ဘုမာကျွန်တော်တို့ဝင်တို့ဝင်ဖို့ပြည်စီမဲ့ဥရိလူရိတန်ရင်ကဖေရှားမဲ့စသဖြင့်ကျွန်တော်တို့ဘုံကဟုတ်ကဲ့တက်စင်းတော့လည်းဒီပြုတ်တော့တာပါတယ်။နော်အဲ့ဒါနောက်ဒီကောလေတရားစီရင်ရပါတယ်လို့တရားမြတ်တော်စီမံနိုင်ဖို့အတွက်တရားစီအဖွဲ့အားလွတ်လပ်ရမယ်အနောက်ဘက်ကင်းရအဒီလိုပဲခန်းနာမှာကရင်တုံးကနဲ့ကပြဖြော်ပြခဲ့သူကရင်တိုင်းသူတွေကလည်းမြမနိုင်ငံမှာဖြစ်ပွားနေစေဖြစ်တဲ့စစ်ပွဲတွေကိုချက်ချင်းရပ်ဖို့နဲ့ငြိမ်းချမ်းရေးကိုဝိုင်းဝန်းဖော်ဆောင်ပေးကြဖို့သူကတောင်းဆိုသွားခဲ့ပါတယ်။တိုင်းရဲ့တိုင်းရာလူကမြမလူကတော့စစ်ပေးတဲ့ကစားမဲ့တောင်းမဲ့ခိုးခွေရမဲ့ဘဝကြီးဒုက္ခရခံရသူတွေဆွဲရလို့စိတ်မကောင်းပါဘူး။ဒါကြောင့်သမရယဉ်ကြီးတဲ့ဘဝပြည်သူအလုံးကိုမိတ္တရားခံတင်တာကတော့စစ်ပွဲကိုအမြန်ဆုံးရပ်စေပြီးမြေကြီးရဲ့ရာသီအောင်ဝိုင်းဝန်းကြီးဆောင်ရွက်တတ်ပါလို့ပြောကြရင်ယနေ့ရောင်းလို့မြို့နယ်ရဲ့ဆိုင်တော်ဝင်ဖွယ်တွေမှာအမှတ်ရနေဒီတော့ဆိုလိုက်ရင်ဒီကိုဆွဲပါလိမ့်မယ်ရောင်းလို့မျိုးဟာပြီးခဲ့တဲ့ဂျားဖြတ်ရွေးကောက်ပွဲအတွင်းလက်လက်တက်မဲဆန္ဒနဲ့မဟုတ်ပေမဲ့1990ခုနှစ်ကျင်းပခဲ့တဲ့ဂျားဖြတ်ရွေးကောက်ပွဲမှာတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနိုင်ရခဲ့တဲ့မဲဆန္ဒနဲ့ပဲဖြစ်ပါတယ်ခင်ဗျာ